Safety of multivitamins and mineral supplementation to prevent cancer and chronic disease in adults. Systematic review studies systematic reviews or review evidence insufficient so data away through now study 1998 study or multivitamin kuna study multivitamins, folate, tebide, amyudimirima, colon cancer, go, shochanangala, through studies, loaded, loaded, kama, may substantially reduce risk of colon cancer, surao, dali, dot, tweet. 1998 lama, tweet, tweet, kuna study, tasane, study, kuna tasan, like this study, yaro, significant association, machiu, surao, through dot, tweet. Rokuna, natown, sunnit, amyudas, yawane, loaded studies, ema, heart disease, ne, makau, cancer go badro teji de these studies ka o ba pyo de le follow up a cha yi lou ba de 10 nit jor jor 13 nit law di lou de yo yo multivitamin stout de lu ne placebo o su ne shin ji ba shin ne ka ma ro daily multivitamin supplementation modestly but significantly reduce the risk of total cancer in men so da twa twi ba da jor lou jan mi pyo da mho ba u these studies go phat chi yin di dai mae twi ba le me strong association ma shi u so de studies le shi de lo shi de so de studies le shi de so da o tin pya chin phit par de a ro remark ni ne ro studies se that lou phu lo de de da jaw ma lo multivitamins and cancer ga le taip pi ro strong association no ma shi de u bo no a ro chano lo set chi ya multivitamins and brain function belo mya ni ma le chano lo ri ayue yauk la de atet chi la de dementia ဖြစ်မှာအားကြီးကြောက်တယ်။အိမ်မှာ demented patient တယောက်ရှိရင်ဘလောက်ဒုက္ခရောက်တယ်လဲဘလောက်ကြီးကထများတယ်လဲအဲ့ဒီမိသားစုကအသိဆုံးပါ။အရန်ဒုက္ခရောက်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေများဒီ dementia မဖြစ်အောင် multivitamin supplementation စပေးပြီးတော့ကာများကာကွယ်နိုင်မလားဆိုတဲ့ issues ကိုကျွန်တော်တို့ကြည့်ရအောင်ခင်ဗျာ။2012မှာလုပ်ထားတဲ့ studies ပေါ့နော်။တော်တော်လေးခိုင်ခိုင်မာမာရှိတဲ့ studies တွေမှာပါပါတယ်။ခေါင်းစဉ်ကြီးကတော့ဒီလိုရေးထားပါတယ်။အဲ့တော့ randomized လုပ်ပါတယ် fair enough ပေါ့နော်ဒီ study တခုကိုကြည့်လိုက်လို့ရှိရင် randomized လုပ်ထားရင်အဲ့ဒီ study ကမဆိုးဘူး double blind လုပ်ထားတယ်ဆိုရင်အဲ့ဒီ study ဒီလက်ခံလို့ယုံကြည်ပွဲရာရှိတယ် placebo controlled placebo နဲ့ပါ control လုပ်ထားတယ်ဆိုရင်ခိုင်မာတဲ့ evidence လို့ကျွန်တော်တို့ပြောလို့ရတယ် 16 weeks supplementation ပေးကြည့်ပြီးတော့ခုန issues တွေကိုသူတို့လေ့လာတာပေါ့နော်အဲ့တော့လေ့လာတဲ့အခါမှာတော့ may enhance neural efficiency during memory retrieval and dementia ဖြစ်ဖို့ chance ကိုကျသွားစေနိုင်တယ် may improve mood တွေကောင်းလာနိုင်တယ် and then depression symptoms တွေကိုလည်း multivitamins and mineral supplementation တွေကလျော့နည်းစေတယ်ဆိုတာကို strongly ဒါတော့သူတို့ပြောနိုင်တယ်ဆိုတော့ကိုယ့်ဘက်မှာ multivitamins 3ချင်းအပြင် brain function နဲ့ပတ်သက်ရင်တော့ evidence တော့လောက်လာလာခိုင်ခိုင်မာမာလေးတခုရှိတယ်ဆိုတာလေးတင်ပြခြင်းဖြစ်ပါတယ်အဲ့တော့အခုထိကတော့ဒီ study စီ3ခုပေါ့เนาะကျွန်တော်ရှာလိုက်တဲ့အခါမှာတော့ channel တေးသေးလေးတွေတော့ရှိပါသေးတယ်ဒါပေမဲ့အချိန်ကိုငက်ွက်တော့အပြင်ကျွန်တော်မဆွေးနွေးပါဘူးအဲ့တော့ benefits လေးတွေကျွန်တော်တို့ပြန်ကြည့်ကြည့်အောင်တကယ်တမ်းကိုပြီးတော့မယ်ဆိုရင်ဘာတွေများရမလဲအဲ့တော့ number 1ကတော့သိကြတယ် nutritional deficiency ဖြစ်နေတဲ့လူဆိုရင် it will definitely correct that deficiency or deficiencies no အကုန်လုံးကိုသူ and then improve or optimize overall health status of that particular person နော်ဒါလေးကျွန်တော်တို့ဒီ number 1 benefit နေနဲ့ဒါရပါတယ် number 2 benefit နေနဲ့ pregnancy no doubt နော်မိခင်အတွက်ကောသတိသားအတွက်ကောသူသဖြင့် neural tube defects တွေမဖြစ်အောင် calcium ပေးထားရင် bone growth အတွက်ကောင်းအောင် iodine ပေးထားရင် thyroid problems တွေဖြစ်မလာအောင် iron ပေးထားရင် anemia မဖြစ်အောင်ပေးကြပေါ့မြေကြီးလက်ခတ်မလွဲ benefits ရနိုင်ပါတယ် third group promotes proper growth and development ကလေးဘဝကျွန်တော်တို့လူတိုင်းအားစီးတောက်ရတယ်မကြိုက်ဘူးမတောက်ချင်ဘူးမိဘအတင်းခွန်နဲ့ကြွေးတယ်စားတယ်နော်အဲ့တော့ကိုယ်လိုအပ်လို့ကြွေးတယ်ဆိုတာအခုမှပဲသိတယ်ကလေးဘဝတော့ထမင်းတဏီကုံနေလို့သူများတော့မသိဘူးကျွန်တော်ဆိုတဏီကုံတနက်လောက်ပဲစားခြင်းလဲစားတယ်တခါလေလွတ်ခြင်းလဲလွတ်တယ်မစားဘဲနေတာလဲရှိနိုင်တယ်နော်ဆိုတော့ဒါလိုအပ်ပါတယ်
proper growth and development childhood ပြေးကြပါလို့မယ် 4 ကတော့ maintain bone strength သက်ကြီးလာတာနဲ့မြကျွန်တော်တို့ရဲ့ bone ဆရာတပြပြ weak ဖြစ်လာတယ်เนาะအဲ့ဒီအတွက် calcium vitamin D ဒီလိုဟာတွေဒီလိုအပ်တဲ့အထူးသဖြင့် elderly person ဆီမှာ so also magnesium phosphorus ဒါတွေက bone health and reduce the risk of osteoporosis ဒီအုပ်စုမှာဆိုရင်လည်း definitely ထေချာပေါက် benefit ရမယ်အုပ်စုပေါ့ Number 5ခုန evidence ရ brain function နော်ဒီအုပ်စု dementia ကိုရောစေနိုင်တယ် mood ကောင်းလာနိုင်တယ် depression symptoms ကိုကျစေနိုင်တယ်ဒါကျွန်တော်တို့သုံးလို့ရတယ် eye health နော်ညလုံးအတွက်လဲသူကအသုံးတည့်တယ်ခင်ဗျ slow the progression of age related macular degeneration and then reduce the risk of cataract as well so raw eye benefit လဲ multivitamin supplementation စီမှာရှိနေပါတယ်နောက်ဆုံးတစ်ခုကတော့ query နဲ့ပဲကျွန်တော်ရေးထားပါတယ် may benefit heart health ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ multivitamin C ကိုပဲပုံလိုက်ပြီးတော့ healthy living နဲ့မနေတော့ဘူးနှလုံးချမ်းမအောင်မနေတော့ဘူးကင်ဆာဖြစ်ခြင်းဖြစ်ပါစေဆိုပြီးဆေးလိတွေတောက်မယ်အရက်တောက်မယ် multivitamin စားနေမယ်ဒါဆိုရင်တော့ဘလို့မှမဖြစ်ပါဘူးနော်ဆိုတဲ့အတွက်အဲ့ဒီဘက်ကတော့နှလုံးချမ်းမရေးကင်ဆာမဖြစ်အောင်ရှော့ချရေးရတော့ကိုယ့်ရဲ့ healthy living နဲ့ဆိုင်ပါတယ် multivitamins တွေပေါ်မှာကျွန်တော်တို့ rely မလုပ်သင့်တဲ့အချက်ပေါ့နော်ဒါကြောင့်မလို့ဒီအချက်ကိုတော့ကျွန်တော် query နဲ့ပဲထားပါတယ် evidence ကလည်း mix ဖြစ်နေသေးတယ် study စေထပ်ပြီးဖော်ထုတ်ဖို့ကျွန်တော်တို့လိုနေသေးတဲ့အတွက်ဒါကတော့ benefit ခုနှစ်ခုတည်းမှာတော့နည်းနည်း weak ဖြစ်တဲ့ benefit ထဲမှာ106ခုကတော့သေချာပေါက်ရမယ့် benefit ပေါ့နော် Zifam caring for well-being